ဲ့အခါမှာဒီ tricep ကိုကစားမှာမဟုတ် chest ကိုအားနဲ့ဆွဲညစ်မှာเนาะဟိုဆွဲညစ်ခေါင်းနဲ့လုံအောင်တော့ဆင်းเนาะခံမသိရင်ခေါင်းကိုထိခိုင်းပြီးလိုက်မယ်ရှင်ဘက်မှာရှိတဲ့အစီပိုကိုကြပြီးတော့ကျစ်လက်တင်ရင်လှပလူသူများအတွက်အထောက်ကူပြုသည့်ရှင်ဘက်ကစားနည်းနှမျိုးကို၄စနစ်တကြထိရောက်မှုရှိသောကစားရစီကိုစေတနာဖြင့်ဝေမျှပေးလိုက်ပါတယ်ဟုတ်ကဲ့ရှင်ဘက်နားကိုကတ်မယ်အပေါ်တန်တန်းကိုတွန်းထုတ်မယ်ဖြည်းဖြည်းချမယ်အပေါ်နည်းနည်းကိုတွန်းထုတ်မယ်ဘယ်လိုမျိုးလေးသွားရမှာဖြစ်ပါတယ်တရောင်စင်နာကိုကတ်မယ်တွန်းထုတ်မယ်ရှင်အုပ်ချာရှင်အုပ်ကြော်သားပြောက်စလေးချင်းကဖြစ်ပါတယ်အလေးနှစ်ခုပူထားဖို့လိုပါတယ်အောက်ဆင်အသက်ရှူအပေါ်သွားရင်လေးမုတ်ထုတ်အသက်ရှူလေမုတ်ထုတ်အသက်ရှူလေမုတ်ထုတ်โอเคအဲ့နံပါတ်3ပါနောက်ထပ်နံပါတ်4လေးချင်းကမျိုးရှိပါတယ်အဲ့ဒါရေတောင်မှုနှစ်ခုလို့လေတောင်နှစ်ခုပူထားလာအနေငယ်အချိန်အတွင်းမှာကျမ်းမှာကြစ်လက်ပြီးအထာကြတဲ့ body ခက်လန်းလန်းလေးရရှိပိုင်ဆိုင်လိုပါက personal trainer Michael K ရဲ့ online PD gym PD သင်တန်းများကိုအတူ join မှုဖိတ်ခေါ်လိုက်ပါတယ်ဒီကရင်အဟိုစမ်းချအပေါ်တွန်းထုတ်ဒီကတော့တွန်းလိုက်တဲ့အခါမှာဒီ tricep ကိုကစားမှာမဟုတ် chest ကိုအားနဲ့အစွဲညှစ်မှာနည်းနည်းလေးကိုလိုက်ဒီအနေထားအတိုင်းပဲထားမယ်အောက်ဆင်းရင်လည်းဒီအနေထားအတိုင်းပဲပြန်တက်ရင်လည်းခုလိုအနေထားပဲဆင်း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 ရှင်ဘက်ကိုပဲတွန်းထုတ်1ဆင်းဆင်းဆင်းတွန်းထုတ်ရင်ဘက်ကိုပဲရှင်ဘက်ကိုပဲတွန်းထုတ်အဲပြန်ဆန့်မယ်ဒီလိုမျိုးကြီးတော့တရောင်စစ်ကိုပြန်မဆန့်လိုက်နဲ့ကွကွေးလေးပဲဆင်းမယ်ကွကွေးလေးပဲရှင်အောင်ညှက်မယ်ကွကွေးလေးပဲဆင်းမယ်ကွကွေးလေးပဲရှင်အောင်ညှက်မယ်တက်ရှူပြီးထိန်းစင်းရင်အောင်ဆွဲညှက်အောက်ဒီစင်းရောဆွဲညစ်ခေါင်းနဲ့လုံအောင်တော့ဆင်းတော့ခံမသိရင်ခေါင်းကိုထိခိုင်းမိလိမ့်မယ်โอเค stop ညရဲလိုက်တော့